မြန်မာနိုင်ငံအလဲပိုင်းမိထီလာမြို့နယ်မှာချိန်ခါမဟုတ်ဘဲလူသဘာဆိုင်ပြိုးဖို့တက်ဆိုင်ရာကဖိအားပေးနေပါတယ်။ဒါကြောင့်အစင်လာတိုင်းပဲမျိုးစုံနဲ့နေကြဆက်ပြိုးချင်ကြတဲ့တောင်နယ်သမားတွေအတွက်တော့အခက်ကြုံနေနေရပါတယ်။ဆက်ပြိုးရေးစီမံကိန်းဥက္ကဋ္ဌကအခုလိုဖိအားပေးပြီးဆက်ပြိုးခိုင်းတဲ့လူသဘာတွေဟာဆက်ပြိုးတဲ့အချိန်ကြာရှည်တာနဲ့အမျှအထွက်နှုန်းကျဆင်းလာတဲ့အတွက်တောင်သူအများစုကမဆိုင်ကျင်ကြဘူးလို့တောင်သူတို့ကအခုလိုပြောပါတယ်။ဒီနွေလေးတွေမပေါ်ခင်တော့ကတော့တောင်သူတွေကတစ်နှစ်မိုးသီးနှံတသီးတည်းလောက်လို့ဆိုရင်သူကတေကအောင်တချို့တရားဆိုတော့ပုံမှန်နှုံးလောက်ထွက်တယ်။အခုနွေလေးဆိုပြီးပေါ်လာကကြမှာပထမစလုတ်တဲ့နှစ်တော့နွေလေးစလုတ်လို့ဆိုရင်သူကလည်းတရားလောက်တော့ထွက်တယ်။နွေလေးရင်းကိုပဲ။အဲနောက်နှစ်တည်းကြတော့ကြသူကထွက်နှုံးကကျကျသွားတယ်။သက်ဆိုင်ရာကစီမံကိန်းတိနဲ့လူစိုက်ပြိုးဖို့တရားပေးနေပေမဲ့လိုအပ်တဲ့ရေပင်သွေးဖို့နဲ့ဓာတ်ပြောဩဇာဝေယူဖို့စတဲ့လုပ်ငန်းတွေကိုတော့စီစဉ်ပေးခြင်းမရှိဘူးလို့သိရပါတယ်။ရေသဘာတိုက်ပြို့ဖို့ခွဲတန်းချထားတဲ့လမ်းမြေတွေကိုအခုချိန်ထိဆယ်ရေလွှတ်ပေးခြင်းမရှိဘူးလို့လည်းသိရှိရပါတယ်။အခုချိန်မှာတော့လက်ရှိဆက်ကျိုးနေတဲ့တိနံတွေသာအိတ်သိမ်းနေရပြီးရေသဘာမဆိုင်ပြူသေးပဲအခြေအနေကိုစောင့်ကြည့်နေကြပါတယ်။ဒီခုနှစ်မှာလေယာဉ်လုံသားတွေရဲ့ရခိုင်နေသားကနှစ်1000ကျပ်အစား700ကျပ်ကိုပြောင်းလဲပြီး200ရွံ့နေသွားတယ်လို့သိရပါတယ်။